ကျွန်တော်တော့ဘာလုပ်စေချင်လဲဆိုတော့ခေါ်လို့ကောင်းမဲ့နာမည်ဟိုခေါင်းထဲကိုရောက်သွားမဲ့နာမည်မျိုးပေးစေချင်တယ်အာကိုကြီးစော်လက်ပဲဆက်မိထားတာက business တစ်ခုအတွက်နာမည်ဘယ်လိုပေးရမလဲကွယ် Alex business relevant ဖြစ်တဲ့နာမည်မစင်စားတတ်လို့နာမည်တစ်ခုပေးပြီးရောပြန်ပြောင်းလို့ရလား brand ထိခိုက်နေလားဆိုတော့ကျွန်တော်တော့နာမည်တစ်ခုပေးပြီးတော့ brand နာမည်တော့ပြန်ပြောင်းစေချင်ဘူးဘယ်လို့ဆိုတော့ဒီနာမည်ကိုနှုတ်ကြိုးသွားတဲ့အချိန်မှာလူတွေကနောက်ထပ်တစ်ခုကိုချက်စဉ်းစားဖို့တော့မလွယ်တော့ဘူးအဲ့တော့business set relevant ဖြစ်တဲ့နာမည်ကိုမစဉ်းစားတတ်လို့ဆိုတော့ကြတော့ဒီပါအရှိခက်ကလို့မျိုးဘေးတွေနဲ့တောင်းမလို့မရောက်လေနော်ဟိုမေးချင်တော့မေးလို့ရတာပေါ့လေတင်မှာဥပမာဆိုတော့ရှေ့ကျွန်တော်အင်္ဂါတာအဲကိုညီစော်လက်တင်မှာဘာနဲ့စတဲ့နာမည်လေးပေးကြပါအဲဆိုတဲ့ခါမျိုးလေးကျွန်တော်တို့ပြောကောင်းပြောနိုင်တယ်ပေါ့နော်ဆိုတော့โอ้ตนเราก็บาลงเสียเจนเลยสรอกขอโลกาวแม่นำเเม่โหขาวเน้อโหยกตั้วแม่นำเเม่မျိုးเฟ้เสียเจนเน่อุ้มตนเราไปเก้ได้หาမျိုးဆိုလို့ရှင် level up ဆိုတဲ့ဟာမျိုးပေါ့လေအဲ့ level up ဆိုတာကကျွန်တော်ငငယ်ဦးကြီးက game ဆော့လာရဲ့ဆိုလို့ရှင်တိတယ် right ကျွန်တော် next level ဆွဲခေါ်ရဲဆိုတဲ့ဟာမျိုးပြီးတော့ကျွန်တော် level 1ဆိုတဲ့ဟာမျိုးတွားတယ်အဲ့တော့ level 1ဆိုတာလည်းကျွန်တော်ရဲ့ SME agency အတွက်ကိုကျွန်တော်တွားတာအဲ့တော့2019လောက်တုန်းကလုပ်ခဲ့ပူရဲ့ဒီ blogger စေစုထားတဲ့ media တေးလေးတခုရှိပါတယ်ကျွန်တော်တို့2000covid ဖြစ်ပြီးရဲ့အချိန်မှာကျွန်တော်ကမလုပ်ဖြစ်ဖြစ်တော့တာဟိုလက်ဆောင်ဆိုတဲ့page တွေကျွန်တော်တို့ blogger media လေးပေါ့နော်အဲ့ဒါဆိုလို့ရှိရင်လည်းကျွန်တော်က content တွေလက်ဆောင်ပေးကြမယ်ဟေ့ဆိုတဲ့ပုံစံမျိုးနဲ့ကျွန်တော်တို့ကပေးလိုက်တာဆိုတော့ကြတော့ဟို business နဲ့ဟို relevant ဖြစ်တယ်မဖြစ်ဘူးဆိုတာကrelevant ဖြစ်တာအကောင်းဆုံးပေါ့နော်တင်လားဒါပေမဲ့နားတဲ့ဝင်သွားပြီးတော့ဥမာဗျာကျွန်တော်အဲ့စကား Jack မှာ Alibaba ကိုတော်တော်ချင်မှာပြောရတဲ့စကားဆိုဘယ်လိုနာမည်ပေးရမလဲဆိုစဉ်းစားရချိန်မှာအပြင်ထွက်ပြီးတော့မေးတယ် Alibaba ကိုသိလားဆိုတော့သိတယ် Alibaba ကိုသိလားဆိုတော့သိတယ် Alibaba ကိုသိတာသိတယ် Alibaba နဲ့ e-commerce ဘာမှမဆိုင်ဘူးပြောရရင် right Alibaba ဗျာ Alibaba ဗျာပြောရရင်တကယ်ပဲအလီဘာဘာဗျာ e-commerce နဲ့အလီဘာဘာနဲ့ဘာမှမဆိုင်မနေဘူးဒါပေမဲ့ဗသက်ဖြားမှာအဲ့ဒီနာမည်ကဆွဲသွားတယ်အဲ့တော့အလီပါပါဆိုပြီးတော့သူတို့တရုတ်လိုလဲနောက်ဆုံးကအိတ်အိတ်နဲ့တွေ့ရပါပါဆိုတော့ကြတော့လူတွေကနားထဲမှာဆွဲသွားတယ်ခေါင်းထဲမှာဆွဲသွားတယ်အဲ့တော့အဲ့ဒီဟာကြောင့်ဆက်ဆက်ဆက်ပြီးသွားတာအဲ့တော့ business ရဲ့ relevant ဖြစ်တဲ့နာမည်ဆိုတာအထက်ခေါ်လို့လွယ်ပြီးတော့ခေါင်းထဲဆွဲနိုင်မဲ့နာမည်တစ်ခုကျွန်တော်ပေးနိုင်တယ်ဆိုလို့ရှိရင်ကအဲ့ဒီနာမည်ပေါ်မှာမူတည်ပြီးကျွန်တော်က branding တော်တော်လို့ရတယ်နာမည်တော့ခဏခဏမပြောင်းနဲ့ပေါ့နော်